Line Zulu, Russian paratroopers break. တတိယကြီးရမြောင်းယူကိုပြမင်္ဂလာပါဗျာဒီနေ့ review ပေးမယ်ပစ္စည်းလေးရတော့ကျွန်တော် MRE ဒါ PLA MRE Minu 73ရဲ့အသေးတော့တုံးပါတော့ဒါ Sevening ဟိုမဟုတ်ပဲねတခါတည်းတန်းစားလို့ရတဲ့အထုပ်သေးတယောက်စာထုပ်တယောက်တနက်စာထုပ်ထုပ်ဖြစ်ပါတယ်ဆိုတော့ကျွန်တော် MRE ကြောင်းလည်းပြီးခဲ့တဲ့ video တွေမှာလည်းကျွန်တော်ရှင်းပြပြီးသားဖြစ်လိမ့်မယ်ထင်ပါတယ် MRE ဆိုတာ Me Ready to Eat Share Trade စစ်သားတွေတောင်းတတဲ့လူတွေတော်ရဲသွားတဲ့လူတွေနောက်ပြီးတော့ကျွန်တော်တို့ဒီဘောဘင်းရည်ဖြစ်တဲ့အချိန်မျိုးမှာเนาะစားဖို့တောက်ဖို့ချက်ဖို့ခက်ခဲတဲ့အချိန်မျိုးမှာဒါထုတ်ပေးတဲ့ဆိုရနေပြီးတော့ဒီထုတ်ပေးတဲ့ PC မျိုးပဲဖြစ်ပါတယ်ဆိုတော့အဲဒီနေ့ဒီ menu 73ရဲ့အသေးဆုံးပါကျွန်တော်ဘာတွေပါလဲဆိုတာချက်ကြည့်လိုက်အောင်ဗျာအဲ့တော့ကျွန်တော်တို့ဒီ menu 73ရဲ့အထုပ်သေးဆုံးပေါ့เนาะအဲ့မှာဘာပါလဲဆိုတာကျွန်တော်ချိန်လိုက်အောင်ကျော်လေးတကယ်အခုမှ first time evolving experience ဖြစ်ပါတယ်ဆိုတော့ကျွန်လေးနေတော့ရင်ခုန်လို့ပေါ့ဗျာပါလေးလာကြည့်အောင်အဲ့ပထမအရင်တော့ပြောလို့ပဲသူတို့ထုတ်ထားတဲ့ထုတ်ဖို့ကတော့ကျွန်တော်တော်တော်ကြိုက်တယ်ဗျာနောက်ပြီးတော့သူတို့ဒီဟိုအလွယ်တကူဖြဲလို့ရအောင်လှုပ်ထားမျိုးတွေပါကြီးကအဆင်ပြေတယ်ကျွန်တော်အဲ့တော့ကက်ကြီးတွေတော့ဓာတ်တွေမလိုတော့ဘူးအော်โอเค so ကျွန်တော်ကြည့်လိုက်အောင်ထုတ်သေးရတော့အများကြီးပါတယ်ပေါ့နော်ဒီမှာဆိုတော့ထုတ်သေးထုတ်ပါမယ်ဒါမေးပြီးအချင်းဖြူမများတယ်အာပြောတယ်ဒါလည်းအချင်းဖြူကောင်းဖြစ်နိုင်တယ်ဆိုတော့ဒါကဖူပါသူကဆဖီဒင်းစားစားမဟုတ်တဲ့အတွက်သူကဟိုချက်ဟိုအပူပေးလို့မရတဲ့စနစ်မျိုးဟိုဟိုဘယ်လိုပြောမလဲအပူပေးလို့မရတဲ့ဒီ MRE မျိုးဖြစ်တဲ့အတွက်ဒီမှာတော့ရသွားပြန်တော့ဖူပါတွေပဲထည့်ပေးတာဖူပါနှစ်ထုတ်ပါမယ်ဖူပါဆိုတာကကျွန်တော်တို့ဒီဟိုပါเนาะကျွန်တော်ဂျုံရဲနောက်ပြားရဲနောက်စကြားရဲအကုန်လုံးကိုမေဆင်ဆွဲပြီးတော့မှသူတို့ဒီတခြား press ဖိပြီးတော့မှလှုပ်ထားဖြစ်ပါတယ်ဆိုတော့ဒီ proof bar တခုမှဆိုလို့ရှိရင်အာကျွန်တော်တို့ဒီနေ့စဉ်အတွက်လိုအပ်တဲ့ဒီဟိုပါเนาะ calorie နောက် protein ကျွန်တော် protein bar လို့လည်းခေါ်တာပါเนาะ protein နေလုံလောက်အောင်ထည့်ပေးတာမျိုးတွေရှိပါတယ်ဆိုအဲ့တော့ကျွန်တော်တို့ဒီဖူပါကိုကျွန်တော်အရင်ဖောက်ကြည့်လိုက်အောင်လုံးဝတော့လုံးဝမာနေတာပဲလုံးဝချိုးလို့မချိုးတဲ့ပုံစံမျိုးအော်ပြကြတော့ဟိုအောက်ပြုတ်ကြသွားရဲ့ဘာညာဆိုရင်တော့မဟိုအလွယ်တကူမပေါက်ပြဲနိုင်တဲ့ဟာမျိုးတော့ခုကကိုကကျွန်တော်တို့ဖောက်မယ်ဆိုတော့မှအားဆိုင်ပြီးဖောက်မယ်ပုံစံမျိုးလေးဖြစ်တာတယ်။တော်ပြီးတော့လီထုတ်ထားတာဖြစ်တယ်တဲ့ထဲမှာလုံးဝလီမရှိဘူးလုံးဝသူပစ္စည်းပဲတည်တဲ့ဖြစ်တယ်။အောက်ထုတ်ဖို့ပုံကလည်းအရန်ဟိုဟိုတက်ဖြစ်တယ်ဟိုရက်ဖြစ်တယ်မိုင်းတယ်ခိုင်ပါတယ်ပေါ့နော်။ဆိုကျွန်တော်တို့အင်းလို့ဖောက်ကြည့်လိုက်အောင်။ Okay ။ဆိုတော့ကျွန်တော်ပြောတဲ့အတိုင်းပါပဲဖူပါ။ဖူပါကကျွန်တော်တို့တစ်ထုံးမှာနှစ်ခဲပါမယ်။ထုံးဝနှစ်ခဲပါမယ်အဲကျွန်တော်ကဒီဟာလဲဖူပါလို့ယုံကြည်ရတယ်ဒါတော့ကျွန်တော်မဖောက်တော့ဘူးအဲနောက်မှာပဲကျွန်တော်စားတော့မယ်โอเคတော့ဒီအထုပ်သေးနှစ်ထုပ်ရှိရဲ့အထုပ်သေးနှစ်ထုပ်ကိုကျွန်တော်ဖောက်ကြည့်လိုက်မယ်ဆိုတော့အထုပ်သေးတွေဟာဒီအသေးဆုံးထုပ်ကိုရင်ဖောက်ကြည့်မယ်ဘာဖြစ်မလဲပေါ့နော်โอเคโอเคအချင်းပါခင်ဗျအချင်းကဒီဟာကအရင်MRE အထုပ်ကြီးမှာပါတဲ့အချင်းနဲ့အတူတူပဲဖြစ်ပါတယ်မုံလာနဲ့မုံလာနဲ့ဂေါ်ပြီးချင်းမုံလာနဲ့ဂေါ်ပြီးတွေ့ရတဲ့အချင်းမျိုးဖြစ်ပါတယ်ဆိုတော့နောက်ထုပ်ဒီကောင်အဲ့ဆိုတော့ဒီကောင်တော့အချင်းမဟုတ်တော့ဘူးဗျဒါဆိုတခုပေါ့ something ပါပါများဖြစ်မယ် so okay oh ha ဒါကအသားဗျအတာဆိုတော့အတာစီပြန်ချက်ထားတာပေါ့နော်အတာစီပြန်ချက်ထားတယ်ဘာသားလဲဆိုတော့မြည်စမ်းကြီးမှာပဲတည်မယ်ခင်ဗျအတာစီပြန်ချက်ထားဆိုဆိုတော့ဒီတယောက်စာ menu မှာလဲပေါ့နော်ဒါတယောက်စာတွင်အတာဟင်းတစ်မျိုးအရွက်တစ်မျိုးမဟုတ်လို့ရှိရင်ဖူပါတစ်မျိုးပေါ့နော်ဆိုတော့လုံးလုံးလောက်ထည့်ပြီးထားတော့တွေ့ရတယ်အဲဒါပေမဲ့ Safidin မဟုတ်တဲ့အတွက်သူကအထက်မှာကျွန်တော်တို့ zone နေပြပြီးလို့ရှိရင်ဒီဟိုပါပေါ့နော်လက်တော့ပေါ်ကတ िश ူးတွေနောက်ပြီးတော့ကျွန်တော်တို့ဖြိုရေးပါတော့မတွေ့ရအောင်ဗျ။တပြီးတော့သွားလဲတယောက်စာတယောက်တနက်စာပဲဖြစ်တဲ့အတွက်ကြောင့်အဲ့ဒီအရာတွေတော့သူ short ထားတော့ဖြစ်ကောင်းဖြစ်နိုင်တယ်။ဆိုတော့ zone ကတော့ကိုယ်နဲ့ကိုယ်ပဲအပြင်အားယူရတယ်ပေါ့နော်။ so ဒီလုံးကျွန်တော်တို့ဖူပါကိုစပြီးတော့ဖောက်ကြည့်လိုက်အောင်ဗျ။သူကဖူပါကပကင်အကြီးကနေကျွန်တော်ပြန်ဖောက်တော့မှအထဲမှာသူကနောက်ထပ်ပကင်တစ်ခုထပ်ပေးထားသေးတယ်။တော့ဟိုပါပေါ့နော်ဒီ transparent
plus တဲ့ဒီ plastic အချီနေပေါ့ဆိုတော့အိုင်အောင်လေးကိုကျွန်တော်တို့ထပ်ဖောက်လိုက်မယ်ဆိုမှအဲကျွန်တော်တို့တကယ်စားမယ်ဖူပါဒီကိုရောက်လာမှာဖြစ်ပါတယ်ဆိုတော့သူကပြောင်းဘူးနဲ့လည်းနည်းနည်းရတယ်ဂျုံပါမယ်သူကြီးတော့ ingredient တွေတော့ဒီမှာတိုးလို့တော့ရေးထားတာရှိရပြဆိုတော့ဒါပေမဲ့ကျောင်းလဲမဖတ်တတ်တဲ့ခါကျတော့ဘာဒီပါလေဆိုတော့တိချာမပြောတတ်ဘူးဆိုအော်မိုက်တော့မိုက်တယ်ဟိုပြောရင်တော့ကျတို့ nugget တော့ကဒီ w show ကနေကျွန်တော်တို့ co လာလှူတဲ့ဒီဒီဒီဖူပါပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးတွေဖြစ်ပုံများပရိုတင်းဘာပေါ့အဲ့လိုမျိုးလေးတွေဖြစ်အဲ့လိုနဲ့ဖြစ်ဖို့များတယ်ပုံစံတူတယ်ပေါ့ဗျာဆိုတော့ဒါတော့ဖူပါဒီနှစ်ခုကတော့အတူတူပဲဆိုတော့ဒါတော့ပြီးမှဖောက်တော့โอเคအဲ့တော့ဖူပါလေးကိုမီးစမ်းကြည့်ပြီးတော့အရသာလေးကျွန်တော်ချက်ပြောပြပေးမယ်ဆိုတော့မလေးသူတကြကွန်ဂရက်သုတ်တာဖြစ်ပေမဲ့အရင်မမအောင်ဘောလို့ပေါ့အောင်ထုတ်တာပြန်မျိုးရှိရယ်ဘစ်ကွတ်နဲ့နဲ့ဟဲလာစင်နဲ့ပါပါလဲဆိုရင်ကျုပ်ဟိုနဲ့တော့ကောင်းကောင်းရတယ်ကျုပ်ပါလိမ့်မယ်ပြီးတော့ကျွန်တော်အဲဒီ review မပြောခင်ကျွန်တော်လေးလာမိစားတော့သူတို့ကပြားရည်ပါလို့ပြောတယ်အဲနောက်ပြီးတော့ဂျုံမုံပါမယ်ပြားရည်ပါမယ်ကျုပ်ဥပါမယ်ဒါပေမဲ့ကျွန်တော်ပြားမှုအနှံ့လေးလည်းနည်းနည်းရတော့ပြားမှုမှုလေးလည်းနည်းနည်းပါမယ်လို့ကျွန်တော်ထင်တယ်ဗျဆိုတော့စာလို့တော့ကောင်းပါတယ်နောက်ရင်ဟိုဘယ်လိုပြောမလဲသမင်းလိုမျိုးအဲ့လိုမျိုးမဟုတ်ဘောเนาะဒီကွာကျတော့ဒီသူကလည်းသူဟိုဟိုကျွန်တော်ဘစ်ကွတ်စားသလိုမျိုးကွတ်ကီးစားသလိုမျိုးအဲ့လိုပုံစံမျိုးလေးပါဗျ။မှန်တယ်။အရင်မချိုဘူး။အဲ့တော့ချိုကြိုက်တဲ့လူတွေချိုဆောင်တဲ့လူတွေအတွက်လည်းအဆင်ပြေတယ်။စားလို့တော့ကောင်းတယ်။နောက်မြေပဲပါပုံရတယ်။မြေပဲလေးဝါမိတယ်။မြေပဲလည်းပါလိမ့်မယ်ထင်တယ်အဲ့ဒါ။ဆိုတော့ပမျိုးချန်လေးပဲဗောနော်အချင်းနဲ့အသားနဲ့အသားတော့ကျွန်တော်ချက်စားကြည့်လိုက်မယ်။အမေလားအမေလားစစ်တူဘူးအနံ့မရလာတော့ကောင်းတယ်ဟိုကျွန်တော်တို့အမေနှက်လိုမျိုးအမေစီပြန်လိုမျိုးအဲ့လိုမျိုးချက်ထားတာအာဟိုကျွန်တော်ပဇက်နဲ့မြန်မာပဇက်နဲ့တော့ကြိုက်တယ်ဆိုတော့ဘာလို့တရုတ်ကထုတ်လာဖြစ်တဲ့အတွက်ကျောင်းလည်းတရုတ်စားစားရင်လည်းရင်းနှီးပြီးသားတရုတ်ရလာလည်းကျွန်တော်မြန်မာနေရပဇက်ကကြိုက်ပြီးသားဖြစ်တဲ့အတွက်ရလာတော့တကယ်မိုက်တယ်ဟိုဟာကောင်းတယ်ဒီကသူချက်ထားအမဲသားလေးတရားနှက်ထားတယ်နူးညံ့တယ်အဆင်ပြေတယ်အဲ့တော့နောက်ဆုံးကျန်တဲ့အချင်းကိုညီကြည့်လိုက်မယ်ဟိုချင်းကတော့ခုနကကျွန်တော်ပြောသလိုပဲဟိုဟာအမရီအထုပ်ကြီးထဲမှာပါတယ်ဒီတိုင်းမုံလောင်ဦးနဲ့မုံလောင်အဖြူနဲ့ချာကော်ပြီးလုပ်တွေပါပြီးပို့များပါတယ်ကဒါဉာဏ်နဲ့အချင်းမဆူတဲ့စားရတော့အရင်အဆင်ပြေတယ်ဆိုတော့ဆိုတော့ဒီဖူပါရဲ့နော်ဒီအမဲသားနှစ်ရဲ့အချင်းသုံးခုပါတယ်ပေါ့နော်ဆိုတော့တရားကဖူပါကဒီလိုထုတ်သေးနှစ်ထုတ်ပါမယ်ထုတ်သေးနှစ်ထုတ်ထုတ်သေးထဲမှာဒီလိုမျိုးဖူပါနှစ်ခုပါတဲ့အတွက်ကျွန်တော်လို့ဆိုရင်၄ခုပါမယ်၄ခုဆိုလို့ရှိရင်တယောက်တစ်နှက်စာအတွက်ကောင်းကောင်းလုံလောက်အောင်ဖိုက်ကြည့်အောင်သူတို့အဲထုတ်ထားမျိုးတွေရှိပါတယ်နောက်အမဲသားနှစ်နဲ့အချင်းနဲ့တွဲစားလိုက်တဲ့အချိန်မှာအဲဒါတစ်နှက်စာတော့ AAC เนาะမီးလို့ပါမလို့ပဲ AAC စားလို့ရမယ့်အနေထိုင်မျိုးရှိပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော် review ပေးခဲ့တဲ့ဒီ China PL လေး menu sorry type 73 menu 3ကိုကျွန်တော်ညီကိုတွေကစိတ်ဝင်စားလို့ဝယ်ယူအပေးချင်တာပဲဖြစ်ဖြစ်မီးစမ်းကြည့်ချင်တာပဲဖြစ်ဖြစ်เนาะဝယ်ချင်ပါတယ်အပေးချင်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ page ရဲ့ chat box ကိုဒါဆက်သွယ်ပြီးတော့ဝယ်ယူအပေးနိုင်ပါတယ်ကျွန်တော်ဒီတယောက်စာပေါ့เนาะတယောက်တစ်နှက်စာ menu ဒီ type 73 menu 3အတွက်တထုပ်ကိုကျွန်တော်ငွေ9000ကျပ်နဲ့ရောင်းပေးมาဖြစ်ပါတယ်အဲလောဆယ်ကျွန်တော်ကအင်းဆုံးရှိဘူးဆိုပေမဲ့ကျွန်တော်တို့ကတရုတ်ပြည်ကနေပြီးတော့ကျွန်တော်မှာယူပေးလို့ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်